ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်မြန်မာပြည်ရဲ့ဏိပိတ်တွေပေါ့ဗျာဏိပိတ်တွေတည်အောင်ပြောနေရနော်နိုင်ငံခြားမှာရှိတဲ့ဏိပိတ်တွေကလူလေတွေဟုတ်လားနိုင်ငံခြားမှာရှိနေတဲ့ဏိပိတ်တွေကလူလေတွေပိတ်တော့ပိတ်တယ်ပိန်းတော့ပိန်းတယ်ဒါပေမဲ့မြန်မာပြည်ကဏိပိတ်တွေလောက်မအားဘူးဗောဗျာเนาะမြန်မာပြည်ကကောင်တွေကငတုံးနေငအားတယ်မြန်မာပြည်ကနီးပိတ်တယ်နိုင်ငံခြားကောင်တွေကသူတို့ကအလုတ်ပုံမှန်လုပ်နေတာเนาะသူတို့ကအလုတ်ပုံမှန်လုပ်နေတာမြန်မာပြည်ကနီးပိတ်တယ်ဟိုတာနေတော့ဂျင်းလန်းလန်းထဲနေတာဘယ်လုတ်ဆိုမလုံနဲ့ဘယ်နေ့ဆိုဆိုင်မပွင့်နဲ့ဘယ်နေ့ဆိုအပြင်မထွက်နဲ့တော့ပုံမှန်တပတ်9ရက်လုံနေရတယ်တချို့ sushi ဆိုလို့ရှိရင်ပြောမယ်ဆိုလို့ရှိရင်တပတ်9ရက်ပုံပြတာเนาะတပတ်9ရက်လုံနေကြတယ်တို့ကြတော့တို့မိသားစုတွေဒုက္ခရောက်มาအကြောက်လို့နေ့တိုင်းလုံကြမြန်မာပြည်ကလူတွေဟိုတာเนาะစီးပွားပိတ်ဆို့ခိုင်းလိုက်ဟိုလုံမလုံနဲ့ဒီလုံမလုံနဲ့ပြောလိုက်စီရန်ဝင်ခိုင်းလိုက်နေပေါ့ဗျာเนาะအဲ့တော့မြန်မာပြည်ကစောက်ပိန်စောက်တုံးတွေကမှန်လားဗျာချောက်လုံနေကြတာဟင်ခင်ဗျားတို့နောက်ဆုံးခင်ဗျားတို့စောက်လုံမလုပ်ဘဲနဲ့စားစရာမရှိဘာမရှိနဲ့ခင်ဗျားတို့ပဲဒုက္ခရောက်နေကြတာနိုင်ငံခြားကောင်တွေအေးလူလူပဲတစ်လမှာဒေါ်လာလေး20 30ပေးလိုက်လက်သုံးချောင်းလေးထောင်ပြီးတော့ဓာတ်ပုံရိုက်ပြီးတော့ line ပေါ်တင်လိုက်တော့ covid တချင်းနေဆိုပြလိုက်ခင်ဗျားတို့ကတော့ခင်ဗျားတို့မြန်မာပြည်ရဲ့လူတွေကတော့သေခြင်းဆုံးနဲ့သေရမယ့်လူတွေကြီးပဲ။အဲဒီလိုလဲဆိုတော့ခင်ဗျားတို့ကခင်ဗျားတို့သေတွင်ခင်ဗျားတို့တူးနေကြတာ။ခင်ဗျားတို့ဒုက္ခတွင်းကိုခင်ဗျားတို့တူးပြီးတော့ခုံချနေကြတာ။နော်။ခင်ဗျားတို့စဉ်းစားပို့လဲလူတို့ခင်ဗျားတို့တကယ်ပဲပြောမယ်ဆိုလို့ရှိရင်ဟိုအရင်တော့ရုပ်ရှင်ပိတ်ကားကြီးတွေဗျာနော်။ပိတ်ကားကြီးတွေဟိုတော်တွေမှာလိုက်ပြီးတော့ပိတ်ကြီးတွေထောင်ပြီးတော့ပြတော့ခင်ဗျားဟိုကျွန်တော်တို့အရွယ်လောက်တွေကျွန်တော်တို့ရဲ့အရွယ်ဟိုကြီးတဲ့လူတွေတိပါတယ်အဲ့လိုမျိုးပိတ်ကားတွေပုံမှာဟိုတော့ပြနေတဲ့ဟာကိုထိုင်ကြည့်နေရတယ်လို့မျိုးမြင်နေရတာတော့ဥပမာခင်ဗျားတို့ကပိတ်နေကြတယ်ဆိုတော့ခင်ဗျားတို့ခင်ဗျားတို့ခံပေါ့မဟုတ်လားခင်ဗျားနိုင်ငံခြားမှာရှိတဲ့ကောင်တွေကအလုပ်ပုံမှန်လုပ်တယ်ရုံးပိတ်ရဲ့လောက်ဆန္ဒပြတာရုံးခင်ဗျာအလုပ်လုပ်ရမှာဆန္ဒထွက်မပြဘူးခင်ဗျားတို့သိရမှာနော်ကျွန်တော်တို့ဒီ2021ထဲမှာဆန္ဒသွားပြတော့အလုပ်3-4ရက်ပြတ်ပြီးတော့ဆန္ဒသွားပြတာနော်အလုပ်3-4ရက်ပြတ်ပြီးတော့မှဆန္ဒသွားပြရတာကိုစိတ်ကိုစားပေါ့ဗျာနော်ဒီကြားထဲမှာမှကိုစိတ်ကိုစားตั้วบีสันนะปะราตะชู่อ่ะตะนาหลูจูนเราပြောมาဆိုရင်တော့ตะนาหลูกุญญีได้หลูရှိတာဗောဗျာဩกูမြန်မာနိုင်ငံအတွက်ဒုက္ခခံနေဆိုပြီးတော့มาธมินีบาลีဖိတ်ကြွေးတယ်หลูอ่ะရှိတာဗောဒီเบ่งนี่เบ่งเนี่ยไอ้หลูမျိုးမဟုတ်ဘူးဗျာสนีตะนิงกุนยงเบ่งยะมะเนาะอหลูคันนาโรสันนะปะราโรหลุดตาအုံနေမှာဆိုလို့လန်ဒန်မှာတော့လည်းဒီဇော်ဝေဆိုးတို့ဘာတို့เนาะပြည်စုံပွဲတွေဘာတွေလှုပ်တဲ့ရက်ကိုလည်းခင်ဗျားတို့ကြည့်လိုက်အောင်ရုံးပိတ်ရက်မှာပဲလှုပ်တာသူတို့ကဒုက္ခမခံဘူးခင်ဗျားတို့လိုအလုပ်ပြက်အကင်ပြက်ခံပြီးတော့မှဟိုနိုင်ငံရေးမလှုပ်ဘူးခင်ဗျားတို့သိရမှာเนาะအခုမြန်မာပြည်မှာကြောင်းဖွင့်နေပါပြီဖွင့်နေပြီဆိုတော့ဟိုเจ้ามัดแต่เจ้าถั่วลุပြောနေတယ်เจ้ามัดแต่တော့ဘသူဘာဖြစ်လဲဆိုတော့အယုကြည်စီယာဘေးကเจ้ามัดแต่လူစင်းកောက်တာဗောဗျာဟုတ်လားသူတို့အတွက်တက်တည်တခုရတာဗောဒါပေမဲ့ခင်ဗျားတို့เจ้ามัดထားတော့ဘာဖြစ်လဲခင်ဗျားတို့မိသားစုဘူကနင့်တာခင်ဗျားတို့ဒီစစ်ကောင်စီအုပ်ချုပ်တဲ့ကာလမှာเจ้ามัดထားလို့ဆိုပြီးတော့เจ้ามัดထားတဲ့မိသားဟိုကလေးတွေရဲ့မိသားစုတွေဗောဗျာเนาะเจ้ามัดတဲ့ကလေးတွေရဲ့မိသားစုတွေအယုကြည်စီယာဘေးကထောက်ခံတာရှိလို့လားခင်ဗျားတို့မိသားစုဘဝကိုခွေးပြစ်သွားလဲသူတို့ကစောက်ကူးမဆိုင်ဘူး
တို့ကစီးရင်ပဲလိုချင်တာခင်ဗျားတို့စီးရင်လောက်တဲ့စီးရင်ခင်ဗျားတို့ကြောင်းမတက်တဲ့စီးရင်ဒါပဲတို့ကလိုချင်တာခင်ဗျားတို့ဘဝကိုတို့စိတ်ဝင်စားဖို့ခင်ဗျားတို့ကနဲ့ခင်ဗျားတို့ခွေးဖြစ်ဖြစ်နွားဖြစ်ဖြစ်နောက်ဆုံးစားတရားမရှိလို့ချီးစားနေရလဲဟိုချီးဆိုတာကဟိုသူများရှိမှချီးစားတာပြောတာမဟုတ်ဘူးကိုယ်ကနဲ့ကိုယ်ပါပြီးတော့စားတဲ့ချီးကိုပြောတာနော်ခင်ဗျားတို့ဘလို့နေနေဘလို့ထိုင်ထိုင်ခင်ဗျားတို့စိတ်ဝင်စားဖို့တို့စိတ်ဝင်စားတာခင်ဗျားတို့တို့ပြောတဲ့အတိုင်းလိုက်လို့နော်ကြောင်းမတက်နဲ့ကြောင်းထွက်အဲကြောင်းမထားလို့ချင်းတို့စိတ်ဝင်စားတယ်ကြောင်းမထားတဲ့ဟာကိုပဲစိတ်ဝင်စားတာခင်ဗျားတို့မိသားစုဘယ်နှယောက်ကြောင်းမထားဘူးလဲဒါကိုပဲစိတ်ဝင်စားတာခင်ဗျားတို့ရဲ့ဟိုမိသားစုဝင်နော်ကြောင်းမတက်တဲ့ကလေးဘယ်နှယောက်ရှိလဲအဲအဲ့ဒါကိုစိတ်ဝင်စားတာခင်ဗျားတို့စီရီယံလောက်တဲ့လူစင်းအဲ့ဒါပဲစိတ်ဝင်စားတာခင်ဗျားတို့ဘဝပြတ်သွားတာခွေးပြတ်သွားတာတို့စိတ်ဝင်စားဘူးအဲ့ဒါကိုခင်ဗျားတို့သိရမှာနော်ခင်ဗျားတို့ကျန်တာကိုမပြောနဲ့ဗျာစီရီယံလှုပ်လှုပ်ဆိုပြီးတော့စီရီယံလှုပ်သွားတဲ့လူတွေကိုပဲကြည့်လိုက်အဲ့ဒါတွေကိုပဲခင်ဗျားတို့နမူနာယူဖို့နော်လာစားပေးမယ်ဘာဖြစ်တယ်စီရီယံလှုပ်လိုက်ကျန်တာတို့တာဝန်ယူတယ်တော့ဘာလို့လဲခင်ဗျားစီရီယံလှုပ်သွားတဲ့လူဘဝပြတ်သွားကြတာကြီးပဲဘသူတွေထောက်ပံ့ကြီးဘယ်လောက်ရနေလို့လဲဟင်အယူဂျီစီအဘေးနဲ့ပနာစားတဲ့ကောင်တွေလောက်အမျိုးတော်တဲ့လောက်ကောင်တွေလောက်ပဲနော်ထောက်ပံ့ကြီးအနေနဲ့ပပရအဲ့တော့ခင်ဗျားတို့ကသူများယူတိုင်းရှောက်ယူနော်ရှောက်ယူတော့ဘာဖြစ်လဲခင်ဗျားတို့ပဲဘဝပြတ်တာဟိုလိုင်းပေါ်မှာတွေ့ပါလေငါသားသမီးတို့ကြောင်းမထားဘူးတဲ့ကြောင်းတန်းမှမတက်လည်းဘာမှဖြစ်ဘူးတဲ့ကိုကိုတိုင်းကပညာလည်းမတက်အသိပညာလည်းမရှိဘူးဟိုကြောင်းပြဟိုစာပညာပေါ့ဗျာစာမတက်ပြီးတော့အသိပညာလည်းမရှိတော့ကိုရဲ့သားသမီးတို့ဒီလိုမျိုးတွေစဉ်းစားကြတာနော်ဥတ္တသမီးဘဝရှိရေကိုမသိကြခင်ဗျားတို့ကြောင်းမတက်လို့လဲစကားစဘာမှမဖြစ်ဘူးခင်ဗျားတို့ကြောင်းတက်လိုက်လို့လဲစကားစဘာမှမဖြစ်ဘူးဒါပေမဲ့ခင်ဗျားတို့ကြောင်းတက်ရင်တော့စကားစခင်ဗျားတို့ထောက်ပံ့ရတာပေါ့ခင်ဗျားတို့ကြောင်းမတက်တော့စကားစထောက်ပံ့စရာမလိုဘူးပေါ့အဲ့တော့ခင်ဗျားတို့ကသိရမှာကစကားစဘာချက်နည်းအောင်လှုပ်ရှင်နေဆိုလို့ရှိရင်ခင်ဗျားတို့ကြောင်းတက်ရမှာကြောင်းတက်လို့ရှိရင်ခင်ဗျားတို့မိသားစုနှစ်ယောက်ရှိတယ်ကြောင်းတက်လို့ရှိရင်ခင်ဗျားတို့မိသားစုထောက်ပံ့တဲ့ငွေအဲစကားစပေးရမှာလေအဲ့လိုနီးနေခင်ဗျားတို့တိုက်ရင်တော့မှခင်ဗျားတို့နိုင်တယ်လို့ပြောလို့ရတယ်မဟုတ်လားအခုတော့ခင်ဗျားတို့ကြောင်းမတက်တော့စကားစခင်ဗျားတို့မိသားစုထဲမှာသားသမီးနှစ်ယောက်ရှိတယ်ကြောင်းမတက်ဘူးဆိုခင်ဗျားသားသမီးနှစ်ယောက်ရဲ့ဗလာစားအုပ်ဖို့တို့ဘာဖို့ညာဖို့တို့သူတို့ကပေးစရာမလိုဘူးလေမဟုတ်လားခင်ဗျားတို့ကအဲ့လိုမှမတွေးရဘူးခင်ဗျားတို့ကြောင်းတက်ခြင်းမတက်ခြင်းကဘယ်လိုပြောမလဲဆိုတော့ခင်ဗျားတို့ရဲ့မိသားစုဘဝရှိရေးဗျเนาะအယူဂျီစီယာဘေးကခင်ဗျားတို့မိသားစုဘဝကိုစိတ်ဝင်စားဘူးအယူဂျီစီယာဘေးစိတ်ဝင်စားတာခင်ဗျားတို့သားသမီးကြောင်းမထားရေးเนาะနိုင်ငံဝန်ထမ်းတွေစီဒီယံလုပ်ရေးဒါပဲစိတ်ဝင်စားတယ်ခင်ဗျားတို့စီဒီယံလုပ်ပြီးတော့ခင်ဗျားတို့စိတ်ဝင်စားတော့ခင်ဗျားတို့ကြောင်းမထားကြောင်းတက်မဲ့အချိန်မှာခင်ဗျားတို့ကြောင်းမထားဘူးဆိုရင်အဲ့နောက်ပိုင်းခင်ဗျားတို့စိတ်ဝင်စားတော့နော်အဲ့ဒါလေးတွေကိုတိကြအောင်ခင်ဗျားတို့တွေအဲ့တော့ခင်ဗျားတို့ပြောရတာလဲကျွတ်လို့လဲအာတွေလဲပေါက်လာအခုကဘယ်လိုဖြစ်နေလဲဆိုတော့ခင်ဗျားတို့ကသူများယူတိုင်းချက်ယူကိုယ်တိုင်းအတိလားတက်လားဆိုတော့လေကိုယ်တိုင်းလည်းမတိမတက်တချို့ကလည်းငိုကြတယ်ဗျာလိုင်းပေါ်မှာတွေ့ရယ်ကြောင်းအကြတယ်ဘောနော်တဲ့မဆာနာကြဘူးတဲ့ဟောခင်ဗျားတို့ယူကျင်တိုင်းယူတဲ့ဟာသူများဆာနာစရာလားဟမ်ခင်ဗျားတို့ယူတဲ့ဟာကိုသူများအစာနာစေရလားဒီမိုကရေစီကလွတ်လပ်ခွင့်ရှိတယ်လေခင်ဗျားတို့စီရင်လုပ်တယ်ကျွန်တော်ကတော့တခြားဝန်ထမ်းတွေတို့ဟိုအပြစ်မပြောလို့ပါစီရင်လုပ်တာ
ဒါပေမဲ့အဓိကစီရင်လို့သွားတဲ့အဓိကလူတွေကဘယ်သူတွေလဲဆိုတော့ကျမ်းမာရေးနဲ့ပညာရေးကျွန်တော်ကတော့ပေါ်တင်ပြောတာကျွန်တော်အယူဂျီစီအပေးလည်းပတ်စံတပြားမှမပေးသလိုပီတဲ့လည်းတပြားမှမပေးဘူးပြန်စစ်သားတွေကိုပတ်စံပေးလားဆိုစစ်သားတွေလည်းကျွန်တော်တပြားမှမပေးဘူးဘာလို့လဲဆိုတော့ကျွန်တော်တို့ကဟိုကိုယ်တိုင်သားချင်းချင်းတတ်မဲ့လို့ဆိုလို့ရှိရင်ကျွန်တော်တို့ဟိုပတ်စံပေးပြီးတော့မှနော်မကူညီဘူးဒါကျွန်တော်ပေါ်တင်ပြောပြတာမဖြစ်လို့လဲဆိုတော့တခြားနေရာမှာတခြားဒုက္ခရောက်တဲ့နေရာလူတွေရှိတယ်ကျွန်တော်မြန်မာနိုင်ငံအဲ့လူတွေကိုတတ်နိုင်သလောက်ပေါ့ဗျာကျွန်တော်ကူညီမြန်ကူညီနိုင်တဲ့အချိန်ပေါ့ဟိုအဲ့လိုမျိုးလူလူချင်းတတ်ဖို့အတွက်ကိုပေးမဲ့ပတ်စံကိုနော်ဒုက္ခရောက်တဲ့မိသားစုတွေเนาะဟိုလုပ်ငန်းကံကံမရှိတဲ့လူတွေပြီးတော့မိသားစုများပြီးတော့အလုပ်လုပ်တဲ့သူနေတဲ့မိသားစုဝင်မျိုးတွေပေါ့အဲအဲ့လိုလူမျိုးတွေကိုကျွန်တော်ကကူညီမယ်အဲအဲ့လိုမဟုတ်ဘဲနဲ့တော့လူလူချင်းတတ်ဖို့ကတော့ကျွန်တော်ဘယ်သူဘယ်သူမှမကူညီဘူးဒါကျွန်တော်ပေါ်တင်ပြောပြတာအဲအများပြည်သူသုံးလို့ရတဲ့ဟာမျိုးတွေပေါ့အဲ့ဒါမျိုးတွေတော့ကျွန်တော်လုပ်ဖို့အစီအစဉ်လည်းရှိတယ်เนาะလုပ်လဲလုပ်မယ်လုပ်နိုင်သလောက်လုပ်မယ်ပေါ့ဗျာเนาะကျွန်တော်တို့လှုပ်တယ်ဆိုတော့ကျွန်တော်မှတအားကြီးပူချန်လို့မဟုတ်ပါဘူး။ချန်သူများလို့ချမ်းသာနေလို့လည်းမဟုတ်ဘူး။ဟိုငတ်နေလားဆိုတော့ငတ်နေတာတော့မဟုတ်ဘူးဗျာ။နော်ကိုစားမဲ့ထဲကအသုံးစရိတ်ထဲကရွှေတာပြီးတော့မှနော်။ဟိုလှုပ်နိုင်သလောက်လေးတွေလှုပ်နိုင်တဲ့ဟာလေးတွေကိုလှုပ်တဲ့သဘောပဲရှိတယ်။အခုဟာကအလူငွေလူငွေဆိုပြီးတော့မှကောက်နေကြတယ်ပြီးတော့ဘာလုပ်လဲဆိုတော့ကိုတိုင်းရင်သားအချင်းချင်းတတ်တယ်ဒလန်ဆိုပြီးတတ်တယ်ရွာတွေမီးလောင်နေရွာတွေမီးလောင်နေអော်ကြတယ်ဟာစစ်တပ်ကမီးရှို့တယ်စစ်တပ်ကမီးရှို့တယ်စစ်တပ်ကမီးရှို့တဲ့အထောက်တာဘယ်ဘယ်သူရှိမှရှိလဲဘယ်သူမှမရှိဘူးရွာမီးလောင်သွားပြီးပြီဆိုလို့ရှိရင်ဟာစစ်တပ်ကရှို့တာဒီအခုခေတ်မှာဗျာမြန်မာပြည်မှာအိမ်တိမ်မှာဖုံးတလုံးလုံးရှိတယ်အနှိမ့်ဆုံးဒီခေတ်ဒီခါကြီးမှာအိမ်တိမ်မှာဖုံးတလုံးလုံးရှိတယ်အဲ့တော့ဟိုဓာတ်ပုံမရရဲလို့ဗါလဲမွေးတို့မရရဲလို့ ਨੇ ပောက်ပန်း40ရှောက်ပြောင်းနေကြတာအခုကျွန်တော်မှရတာတဲ့သတင်းတွေလည်းအများကြီးရှိတယ်လို့မွေးတို့ဖိုင်တွေလည်းရှိတယ် PDF တွေမီးရှို့တယ်ဒီနေ့ကြည့်ရတဲ့မွေးတို့ဖိုင်ဆိုလို့ရှင်လဲ yes ကိုဝင်တိုက်တယ်ပေါ့เนาะအိမ်တွေအကာအကွယ်ယူပြီးတော့ဝင်တိုက်တယ်စီဘုံမမလဲစီဘုံမမလဲတဲ့မီးရှို့ဖို့မီးရှို့ဖို့အမှတယောက်ကဓာတ်စီဘူးထုတ်ပေးတယ်နော်အဲ့တော့ PDF တယောက်ကသူ့ရဲ့ဘောင်းမီအိတ်ကတ်ထဲထည့်ထားတယ်။မီးရှို့မယ်ပေါ့ဗျာဒီကောင်လေး။ဒီကောင်လေးကအကြမ်းကြမ်းရှိတယ်။ PDF တွေကယုတ်မာတာ။ဒီကောင်လေးသွားတိုက်လို့နိုင်နိုင်မနိုင်လို့သူတို့နောက်ကိုလိုက်တစ်ဖက်ကအင်အားများလို့လိုက်ပြီးဆိုလို့ရှိရင်ရွာတွေမီးရှို့ပြီးရတယ်။အဲ့ PDF တွေစောက်ကျင်။နော်အခုမှမဟုတ်ဘူးအရင်ကတိုင်းရင်းသားလက်နက်ကိုင်တွေလုတ်ခဲ့ဘူးတဲ့အရာတွေရှိတယ်။နော်နေဝင်ရိုးကြီးမှာစစ်တပ်ယူနီဖောင်းတွေဝတ်နော်ဟိုလူကိုတော့တဲကွက်ကွက်မြင်တာတော့တဲကွက်ကွက်မမြင်ရတော့ဘူးပေါ့ဗျာเนาะဝတ်စုံဒီပါတွေတော့မြင်ရတဲ့အချိန်ပေါ့အဲ့လိုအချိန်မျိုးမှာရွာတွေတော့တနက်နဲ့ပြစ်ထက်ဘသူကလောက်တာလဲတိုင်းသားလက်နက်ကိုင်တွေကလောက်တာသူတို့ရွာတွေတဲ့သူတို့မီးနဲ့ဟိုတနက်တွေနဲ့ပြစ်ထက်ပြီးလို့ချင်းပါပြောလဲအာကြည့်ဗမာစစ်သားတွေကငါတို့လူမျိုးတွေကိုဒီလိုမျိုးလုပ်နေတာအဲ့တော့ငါတို့ကပြန်မချလို့ရမလားငါတို့ပြန်ချဖို့အတွက်လူရင်အားလိုတယ်เนาะစားနေအိတ်ခါလိုတယ်ဒီလိုပဲရုံမာခဲ့ကြတာအခုမှမဟုတ်ရင်းနေရဖြစ်ခဲ့တဲ့အရာတွေเนาะဒီလူယုံမာတွေကမွေးလိုက်တဲ့သူကလူယုံမာပဲဖြစ်လာမှာဘယ်တော့မှသူတော်ကောင်းဖြစ်မှာမဟုတ်ပြောမှဆိုလို့ရှင်တန်ခါနာနီးတန်ခါမုတ်ဆိုးနာနီးမုတ်ဆိုးပေါ့ဗျာဒီသဘောပဲเนาะလူယုံမာနဲ့ပေါင်းတော့အကုန်လုံးယုံမာပေါ့တော်ထဲမှာလူမသိသူမသိဘိုက်ကြီးသွားတဲ့ PDF မှလေးတပုံကြီးဒါအကုန်လုံးတွေ့နေရတာပဲခင်ဗျားတို့ live မှာမြင်နေရတာကြားနေရတာပဲသူတို့ PDF တွေကိုယ်တိုင်ရှင်းထားတဲ့ကိစ္စတွေအများကြီးရှိနေရတယ်။နော်တချို့တင်ထားတယ်တချို့ကရင် PDF တွေပေါ့ကရင်တိုင်းကိုပြောတာတော့မဟုတ်ပါဘူး။နော်ဗမာအမတွေကိုလှုပ်ရင်းနဲ့မင်းတို့စစ်ခွေးတွေကိုတိုက်နေတာกว่าဆိုတော့အဲ့တော့တော့ခုသွားတဲ့ဗမာအမတွေရောတခြားကောင်မတွေရောပြောမှဆိုရင်တော့တိုင်းရင်းသားလက်နက်ကိုင်တွေရဲ့ဟိုအဖျော်ပြေတက်တက်လောက်ပဲရှိတာပေါ့နော်ဒါမဟုတ်ဘူးဆိုပြီးတော့မှကျွန်တော်ဘွေတို့ဖန်အောင်သုံးပြီးတော့ TikTok ဆော့တာတော့ဘာလို့လုံးမဲ့ကောင်တွေကြိုပြောလိုက်အောင်မယ်မင်းတို့လိုချင်တဲ့ဆိုလာယူလိုက်ထောက်ထားတယ်
เนาะถอดท่าได้ง่ามาရှိတယ်ဘူဒူဖိုင်တွေရှိတယ်မင်းတို့ PDF တွေကိုယ်တိုင်တင်ထားတဲ့ဟာတွေရှိတယ်အဲ့တော့မင်းတို့កောင်တွေကိုပို့လိုက်လို့ရှင်မင်းတို့កောင်တွေဘာလုပ်လဲအာဒါစစ်တပ်ကလုတ်ကြံပြီးတော့ရိုက်ထားတာဟွန်မင်းတို့កောင်တွေကဟိုဘယ်လိုပြောမလဲဆိုတော့တသက်လုံးသူများပါးစပ်နဲ့လမ်းဆုံးလာတဲ့កောင်တွေဟိုမဟုတ်မမှန်သတင်းတွေပဲနားထောင်လာတဲ့កောင်တွေအမုံတရားပဲအုံနောက်ထဲမှာရှိပြီးတော့မှအမှန်တရားကိုမမြင်နိုင်တဲ့ကောင်တွေကတော့ဘယ်တော့မှအမှန်တရားရှာပြလို့ရမှာမဟုတ်မင်းတို့မင်းတို့ကိုယ်ကိုွယ်တဲ့ဖခင်မင်းတို့လာပြောရင်တော့မင်းတို့ငါနဲ့တုတ်ပြီးလွတ်မဲ့ကောင်တွေဒီနေ့ဒီချိန်မှာနော်ဒါအကုန်လုံးပြောတာဘာသာတိုင်းကိုပြောတာနော်ဘုရားဘာသာပဲဖြစ်ဖြစ်ခရစ်ယာန်ပဲဖြစ်ဖြစ်အစ္စလာမ်ပဲဖြစ်ဖြစ်ပို့ပေးမယ်ပို့ပေးမယ် messenger မှာတစ်ချက်လာလိုက်เนาะ messenger မှာတစ်ချက်လာလိုက်ဟိုတချို့ဘွေတွေ file ကကြည်ရဲမှာကြည်ပေါ့ဗျာเนาะမကြည်ရဲလို့ရှင်တော့မကြည်တော့ကောင်းပါတယ်เนาะကျွန်တော်ရှင်မှာဒီ PDF တွေတတ်ထားတဲ့ဘွေတွေ file 5 file လား 6 file လားရှိတယ်เนาะတစ် file ကတော့အချင်းလက်လက်ခြေောက်တွေလက်တွေခုတ်ဖြတ်ထားတယ်